ဆက်လက်ပြီးတော့ နိုင်ငံတကာ သတင်းတွေကို တင်ဆက်ပေးပါမယ် ဇေယာ ဆွန်မုံညွန်က တင်ဆက်ပေးထားပါတယ်ရှင် ဗီဒင် စူပါမားကတ် ကုမ္ပဏီကြီးတစ်ခုဖြစ်တဲ့ Tesco ဟာ COVID-19 ဗိုင်းရပ်ကူးစက်မှုဖြစ်ပွားနေတဲ့ ကာလအတွင်း အလုပ်သမား 16,000 ခန့်သွားမယ် အစီအစဉ်ကို ကျင်းပခဲ့ပါတယ် ပြည်ထောင်စုကိုဗစ်နိုင်ရီဗိုင်းရပ်ကြောင့်စီးပွားရေးကိုရိုက်ခတ်မှုတွေရှိလာတဲ့အတွက်ကုမ္ပဏီများစုဟာဝန်ထမ်းတွေကိုလျှော့ချသွားဖို့စီစဉ်ခဲ့ကြပါတယ်။တက်စကိုကတော့အွန်လိုင်းရောင်းရမြင့်တက်လာတဲ့ကြောင့်ဝန်ထမ်းတွေခေါ်ယူဖို့ပြင်ဆင်နေတာဖြစ်ပါတယ်။ခန့်နဲ့ဝန်ထမ်းတွေကတသောင်းဟာအွန်လိုင်းဖောက်သည်တွေအတွက်ဖြစ်ပြီးသုံးသောင်းကတော့ပစ္စည်းပို့ရင်းမောင်းတွေဖြစ်တယ်လို
င်က online ဖောက်သည်6သိန်းဝန်းကျင်ရှိခဲ့ပြီးလက်ရှိအချိန်မှာဖောက်သည်3.5သန်းနီးပါးအထိရှိလာခဲ့ပါတယ်။ကုမ္ပဏီရဲ့ online ရောင်းအားဟာလည်းစုစုပေါင်းရောင်းအားရဲ့16ရာခိုင်နှုန်းရှိလာခဲ့ပြီးရောင်းအား9ရာခိုင်နှုန်းမြင့်တက်လာတယ်လို့သိရပါတယ်ခင်ဗျာ။ The months of progress in fighting COVID-19, Britain is standing at a crossroads. Does it relax its lockdown further or tighten restrictions?တရုတ်နိုင်ငံမှာဩဂုတ်လ25ရက်နေ့မှာကြာရောက်မဲ့ကြီးရှိပွဲတော်မတိုင်ခင်ပန်းဆိုင်တွေမှာဈေးဝယ်သူတွေနဲ့စီကားလျက်ရှိခဲ့ပါတယ်တရုတ်ဖလက်တိုင်းဒီလိုလူသိများတဲ့အခုပွဲတော်နေ့မှာတအူးနဲ့တအူးလက်ဆောင်ပစ္စည်းတွေနဲ့နာယူတွေပေးလို့ရှိကြပါတယ်互相秀恩爱都卖给对方了嘛都是买高价位的ကြီးရှိပွဲတော်နေ့မှာပန်းတွေလည်းအယောင်းဝယ်ကောင်းခဲ့ပြီးပန်းစည်းလည်းနှစ်ဆနီးပါးမြင့်တက်ခဲ့ပါတယ်人都身体健康的话就是最好的礼物了ပန်းစေးကဩဂုတ်လ15ရက်နေ့ကလေးကမြင့်တက်ခဲ့ပြီးနှစ်စီပန်းရဲ့ဈေးကတော့50ရာခိုင်နှုန်းအထိမြင့်တက်ခဲ့တယ်လို့ပန်းရောင်းသူတူကပြောပါတယ်ကြီးရှိပွဲတော်နေ့ဟာဒီရုပ်ပြက်ကလေးရဲ့9လမြောက်9ရက်နေ့မှာကြာရောက်ပါတယ်ခင်ဗျာ现在销售嘛要比以前要好一点以前比如说卖300嘛现在嘛可能卖得到1000多点嘛အိန္ဒိယနိုင်ငံမှာ COVID-19 ဗိုင်းရပ်ကူးစက်မှုကြောင့်လာပေါင်းများစွာပယ်သိမ်းထားမှုတွေကိုအစိုးရကပြန်လည်ဖြေလျှော့ပေးဖို့စီစဉ်နေပြီးစီးပွားရေးလုပ်ငန်းတွေပြန်လည်စတင်ဖို့ရှိနေပါတယ်။အိန္ဒိယမှာ COVID-19 ဗိုင်းရပ်ကူးစက်ခံရသူရေအတွက်ဟာဩဂုတ်လ23ရက်နေ့အထိ3လကျော်ရှိလာခဲ့ပြီးကမ္ဘာမှာအမေရိကန်နဲ့ဘရာဇီးနိုင်ငံတို့နောက်တတိယမြောက်ဗိုင်းရပ်ကူးစက်မှုအများဆုံးနိုင်ငံအဖြစ်ရပ်တည်လျက်ရှိပါတယ်။ ये अभी और बढ़ेंगे ये कम नहीं होते စတန်တွေရနိုင်ငံတွင်အသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတန်း60ကျော်ရဲ့90ရာခိုင်နှုန်းဟာ၎င်းတို့ရဲ့လုပ်ငန်းတွေကိုပြန်လည်လုပ်ကိုင်နေပြီလို့သိရပါတယ်။ဒါပေမဲ့အိန္ဒိယစီးပွားရေးလုပ်ငန်းတွေရဲ့85ရာခိုင်နှုန်းဟာ COVID-19 ဗိုင်းရပ်ကူးစက်မှုမဖြစ်ပွားခင်ကာလကကွန်ထရိုးလုပ်မှုတော်ဝက်ကိုမရောက်ရှိသေးဘူးလို့သိရပါတယ်။ Finding more people now on the road than earlier one and things are opening.စတန်တွေရကားထုတ်လို့မှုကဘာလက်ခီးသွားကဏ္ဍနဲ့လက်လီဈေးကွက်တွေဟာ COVID-19 ဗိုင်းရပ်ကူးစက်မှုကာလမှာအထူးကြိုက်ဆုံးဖြစ်ပါတယ်။အိန္ဒိယအစိုးရဟာစာသင်ကျောင်းတွေကိုလည်းစက်တင်ဘာလ1ရက်နေ့မှာပြန်လည်ဖွင့်လှစ်ဖို့စီစဉ်နေပြီမဲ့ကျောင်းသားမိဘ80ရာခိုင်နှုန်းကတော့ကျောင်းတွေပြန်ဖွင့်မဲ့အစီအစဉ်ကိုထောက်ခံအားပေးမှုမရှိဘူးလို့သိရပါတယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံမှာ COVID-19 ဗိုင်းရပ်ကူးစက်မှုအခြေအနေဆိုးဝါးလျက်ရှိရလို့တောင်ကိုရီးယားရောဂါကာကွယ်ထိန်းချုပ်ရေးစင်တာ KCDC ကတနင်္လာနေ့မှာပြောကြားခဲ့ပါတယ်။ဩဂုတ်လ25ရက်နေ့မှာနိုင်ငံတွင်းဗိုင်းရပ်ကူးစက်ခံရသူ280ကိုထပ်မံအတည်ပြုနိုင်ခဲ့ပြီးစုစုပေါင်းဗိုင်းရပ်ကူးစက်ခံရသူအရေအတွက်ဟာ 18,945 ဦးထိရှိလာခဲ့ပြီဖြစ်ပါတယ်။နိုင်ငံတွင်းဗိုင်းရပ်ကူးစက်မှုနှုန်းဟာစနေနေ့ဆက်တိုက်30မြင့်တက်ခဲ့ပြီးနောက်နေ့စဉ်ဗိုင်းရပ်ကူးစက်ခံရသူအရေအတွက် 300 အောက်ရောက်ရှိလာခဲ့တာ2ရက်ရှိခဲ့ပြီဖြစ်ပါတယ်။ဗိုင်းရပ်ကူးစက်ခံရသူတွေထဲမှာနောက်ကျောင်းရဆိုရင်မသိသူအရေအတွက်တိတိတသာမြင့်တက်လာခဲ့ပါတယ်။ဩဂုတ်လ24ရက်နေ့ကဗိုင်းရပ်ကူးစက်ခံရသူ266ဦးထဲမှာ258ဦးကပြည်တွင်းမှာကူးစက်မှုဖြစ်ပြီးမြို့တော်အစိုးက69ဦးပါဝင်ခဲ့ပါတယ်ခင်ဗျာ။စပိန်နိုင်ငံမှာ COVID-19 ဗိုင်းရပ်ကူးစက်မှုနှုန်းမြင့်တက်လာတာကြောင့်လူစုလူဝေးမှုကိုပြန်လည်တင်းကျပ်လာပါတယ်။နိုင်ငံတွင်းဗိုင်းရပ်ကူးစက်ခံရသူရေတွက်ဟာ4သိန်းကျော်လွန်လာခဲ့ပြီးလွန်ခဲ့တဲ့3ရက်အတွင်းဗိုင်းရပ်ကူးစက်ခံရသူ19000ကျော်ရှိခဲ့ပါတယ်။
लोगों ने नशा लेना है तो ये वायरल कुछ खाया है तो नुठाऊं जो शिकार है लो सुबह इंच मार ये वंजी ठना का ठोपियां था वाले muy rápida. O sea, se pasó de una fase a otra de la desescalada muy rápidamente. Longere khoneya twin virus kuset mu jaung tei song du 96 u shi ga bi. Susu bang tei song du yee twa 2800 chaw la ga bi phit par de. Spain myo ro Madrid ha ko bai au chok khwin ya data 18 khu ma virus kuset mu a mya thong phit yet di ni par de. Madrid data gan so ya ha ma lo a be lu jin twi so mu ko shaung sha cha bu tai twon tha bi. Catalan da data ma le lu 10 u ne a that su we mu ko ta met tha par de khmyar. ထိုင်းနိုင်ငံမှာကိုဗစ်-19ဗိုင်းရပ်ကူးစက်မှုကာလအတွင်းပထမဦးဆုံးအလှမဲ့ပြိုင်ပွဲကိုမြို့တော်ဘန်ကောက်မှာဩဂုတ်လ20ရက်နေ့ကကျင်းပခဲ့ပါတယ်။ထိုင်းနိုင်ငံမှာကိုဗစ်-19ဗိုင်းရပ်ကူးစက်မှုကြောင့်နိုင်ငံတကာနဲ့ပြည်တွင်းအလှမဲ့ပြိုင်ပွဲတွေကိုကာလရှည်ရဆိုင်ထားခဲ့တာပါ။ Competition, there will be contestants from at least 60 countries, along with their family members and fans. That's already worth millions of dollars. More importantly, it allows the exposure and potential revenue for the tourism industry. ထိုင်းနိုင်ငံဟာအာရှမှာနိုင်ငံတကာအလှမဲ့ပြိုင်ပွဲတွေကိုအဓိကကျင်းပရနေရာတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။